တာအချိန်အသိတော့မကြသေးဘူးအနည်း40ရှိပါပြီကြာရင်ကျွန်တော်စုမဲ့တခြင်းကကာယမြည်သောရင်ခုန်တယ်ပေါ့နော်အဲဟိုအချိန်များသောတခြင်းမှာကျွန်တော်ပါထားပါတယ်ဒီချန်ပီယံလောင်းခွေထဲမှာကိုကျော်သူစိုးစီစဉ်မှုနဲ့ကျွန်တော်ကာယမြည်သောရင်ခုန်တယ်ကိုအသက်ပုံစံနဲ့ပြန်လည်ပြီးတော့တိခတ်ပြီးတော့ဆိုကြမှာပါရမယ့်သူတို့ကိုနေမျိုးစေးတို့ပြီးတော့ဖြန့်ကြည့်ဆိုဦးလို့လာတာပေါ့ဟောလာတာလို့ကျွန်တော်အဖေပိုင်းဟောအကုန်အစရပါတော့တငယ်ချင်းအကုန်လုံးပါပါတယ်အရှင်းကိုနားထောင်တယ်နားထောင်ကိုနားထောင်တင်းရချင်းဆိုတာမကြိုက်ဘူးအိမ်မှာချင်းကိုဆိုတာပေါ့မိုင်းနဲ့အဲ့လိုဆိုဆိုရင်းနဲ့ဟောကိုရန်လောက်ကစပြီးတော့ချင်းနဲ့ဆက်သွယ်ပြတ်တော့ဆယ်လောက်မှာဘောလုံးဆောင်ရောက်သွားဘောလုံးရောက်ပြီးတော့ဆယ်နဲ့အောင်ပြီးဆက်ပြီးတော့စလိုက်တာမှာဆယ်အောင်16နှစ်မှာဆိုတော့ 100 ဘယ်စထွက်တယ်အေးရစပြီးတော့ရှောက်ခွေထွက်သွားပြီးဆက်ဆက်12ခွေ13ခွေလောက်ရှိပြီကထွက်လာဟေးဘောကြားထဲမှာလိုက်ပန်ပြုတ်ပြဖို့အတွက်ရှိတယ်နေအဲ့ပြောရည်ဒါဘလို့မြင်ရလဲတော့ပါတယ်တော့ပါတယ်ပေါ့နော်ကြောက်ဦးဒီမှာတမင်လာစားရယ်ဘယ်ကနားမှာပါဝင်လဲပေါ့ဒီညမနေ့ကဟစ်ဟော့အမျိုးလုံးတဲ့အားရင်းမှာကျွန်တော်အဖော်ဆုံးပြခဲ့ရောတော်အဖေရဘောနဒီဘောဖြည့်မြောက်ပြန်အောင်ဒီခါဒီချန်ပီယံလောင်းဒီ live show မှာဗောနော်ချန်ပီယံလောင်းဆိုရဲကောင်းစင်ချင်းကိုကြောက်သူစွနဲ့တူတည်ဆူထားပါတယ်ဘယ်ဆမ်းမေ estoy bañando amor agua fresca está entrando enအရန်ကြိုက်ကြတယ်ဒီဇိုင်းတွေကလည်းတအားထားတယ်အရောင်လေးအစင်တွေကဟိုဥစားအရန်ခင်မိတာပေါ့နော်ကျွန်တော်အဲ့တဲ့နေနဲ့လာဆိုပေးရပါဘောနော်ဟိုစကန်စီထွက်တော့မယ်အဲကျွန်တော်နောက်လာတော့တဲမှာထွက်ပြန်ပြတော့ကျွန်တော်ငငယ်ရတော့ဟို DJ ဆောက်လို့တော့ပေါ့အစိုးရကျိုးဖို့တော့မဟုတ်ဘူးကျွန်တော်ဒီပေါ်ဒီတခြင်းလေးစဆွေးပြတာကြောင့်ငွေရဒီတောက်ကြုံသွားမှာပါပါတယ်စိတ်ကူးတွေကိုလေကျွန်တော်တက်နိုင်သောအကောင့်ထဲပို့ထားပေးတာပါဆိုရဲအခုကျွန်တော်တယောက်တည်းအနေနဲ့အဖွဲတစ်ဖွဲဆက်လုပ်ထားတယ်အဲ့ဒီတခြင်းစီးရီးနံပါတ်ကအောင်မြင်မှုလာတဲ့အဲ့ဒီချင်းကိုကျွန်တော်အခုပြင်ဆင်နေတယ်။အောက်မကြခင်တွေ့အောင်ဒီ show နဲ့ပတ်သက်ရင်တော့ကောင်းတယ်လို့ပဲမြင်ပါတယ်။ကျွန်တော်တငယ်ချင်းတွေနဲ့ကျွန်တော်တငယ်ချင်းတွေနဲ့ကျွန်တော်တချင်းတီးရပါဘူးသူတို့တည်းတီးပင်းရနေတော့ဝါသနာပါလို့ဝင်ဆိုရင်လည်းဆိုတော့ဖြစ်လား။ 94 95လောက်ကနေစလုပ်ပါရဲ့။